intellectual ဖြစ်ဖြစ်ထိုးထွင်းစင်ကြင်သိမြင်ပြီးတော့ကိုကိုပြောရဲဆိုရဲလုံရဲကန်ရဲဟာပြောလုံရဲကန်ရဲတဲ့ဆိုရိုက်မဲ့နှက်မဲ့ဒုတ်ဆွဲဓာဆွဲဖြစ်ရှင်းတာမျိုးကျုပ်ပြောတာမဟုတ်ဘူးကျုပ်ပြောတဲ့ယဉ်ကျေးတဲ့လူအဖွဲ့စည်းကြီးဆိုတာခင်ဗျားတို့လည်းမကျေနပ်ကျုပ်ပြန်ပြောဘောတဲ့ဟုတ်နော်ကျုပ်ကတော့ကျုပ်တို့ဟလာဘာဘယ်ဟိုကောင်မကဟလာကျုပ်တို့ပြန်ပြီးတော့မပြောရအောင်မပြောရတဲ့ဟာမျိုးဖြစ်အောင်ကျုပ်တို့ကတခါတဲ့နာမည်ခေါ်တာကပြန်ဆွဲလို့လို့ဟာမျိုးအဲ့လိုမျိုးခေါ်ပြတာလိုက်တာနော်အဲ့တော့ကျမကိုပြန်ဆွဲလို့ပြန်ဆွဲလို့ဆိုပြီးတော့ပြောတဲ့ကောင်ဘာဖြစ်လဲညာဖြစ်လဲဟိုကောင်မပြန်မစဲရဘူးတဲ့ဟောနော်အဲ့လိုငမိုင်းငရိုင်းနေကိုနော်တူတူလောက်ပြမွေးကနေကတဲ့ဟိုနော်ဟာရွာဦးဖုန်ကြီးကျောင်းကစပြီးတော့ငါလုံးမငါးရီလို့စဲတော့သင်ပေးခဲ့တဲ့ကောင်တွေကနာတူတူလောက်အဲ့ဒီကြီးကိုဘလို့ကန်ရမလဲဆိုတာကိုတူတူသိတဲ့ကောင်တွေကတူတူပဲရှိတယ်နော်ဆိုတော့အဲ့ဒီဟာတွေနဲ့ပဲတူတူကတော့ယဉ်ကျေးတဲ့လူအဖွဲ့စီကြီးစီကိုဟာချစ်တတ်တယ်ဆောင်ပြီးတဲ့အခါမှာဟာတူတူရဲ့ဟလာတော်လန်ရေးသွေးသစ္စာမပြတ်ဖို့ပဲလိုတာပေါ့ဗျာနော်အခုဟလာသေးကြတယ်ကြေကြတယ်ဘဝတံပိုးတွေပေးကြတယ်ပျက်စီးကြတယ်ဆုံးရှုံးကြတယ်ဟာမတက်နိုင်ဘူးဒါကြီးရသလိုနော်ခစ်စနစ်ကြီးတခုကိုပြောင်းလဲအောင်လုပ်ကြရတာလေနော်အဲ့တော့အဲ့လိုမျိုးတွေရှိတယ်ပေါ့ဗျာနော်အဲ့တော့အဲ့ဒါကြည့်ရပဲပြောရင်ကျုပ်ကမတော်မတရားတာဟာဘာရောတနာညာတာစိတ်မရှိတဲ့ကောင်ဆိုဟာရှင်ကြီးဂေါရမလည်းသူ့အမျိုးတွေဝိတ္တုပါသွားပြီးတော့တက်ကြတာကြီးတွေကိုဂျီနိုဆိုက်လုပ်တော့လဲမတိကျအောင်ဆောင်ပြီးတော့နေလိုက်ရတာပဲနောက်ဆုံးမှာတည်တယ်အောင်เนาะဆိုတော့အဲ့ဒါလေးတွေရှိတယ်ဆိုတာလေးတွေကိုပြောရနေပါဗျာ။ခင်ဗျားတို့တော်လိုက်ရေးရပြီးသွားပြီအတွန်းရှည်သွားပြီเนาะဟိုမှာစိုင်နေပါတယ်။စတောက်စိုင်လောက်ဆိုရင်ကျွန်တော်ကမပြောဘူးเนาะ။ဩသူသူ့ရဲ့စားဖို့နေရေးဟလာသူ့ရဲ့တဝန်တစ်ခါအတွက်လဲစားရင်เนาะဟာချက်ရင်ပြုံရင်လည်းဟလာရေဒူဖြစ်ရှင်းတဲ့ကိစ္စအဖြစ်ကျွန်တော်ကတော်လန်ရင်မှာတို့တို့ဖြတ်တန်းမှုတယ်ပေါ့ဗျာအဲ့လိုစိုင်ကြီးကနိုင်ဖွင့်ပြီဆိုတာတော့နားတော့အဲ့ဒါသူကိုယ်တိုင်ကျုပ်တလောကပြောပါတယ်ဘသူမှ AK47 လွယ်ပြီးတော့ပြန်လာမဲ့ကောင်တစ်ခေါက်မှမရှိသူလို့သူကိုယ်တိုင်လည်းလာပြီးတဲ့အခါမှာအသေးခံဘုံခွဲမဲ့ကောင်တွေမရှိဘူးလို့ကျုပ်ပြောခဲ့တာဟောတယ်ဟောအဲ့ဒါရဲ့လက်တွေ့approve တကူကိုကျုပ်ကပြလိုက်နိုင်တာပေါ့ဗျာဒါကျုပ်လောက်တာမဟုတ်ဘူးသူဖာသူလောက်တာသူလောက်တဲ့ဟာကိုကျုပ်မြင်တယ်အမျိုးကျုပ်ကပြောတာเนาะအဲ့တော့ဟလာအဲ့ဒီပြန်ဆွဲလို့ရဲ့ဆိုင်မှာကျုပ်တို့ဗမာပြည်ကထုတ်လုပ်တဲ့တနတ်တွေတင်ပြီးတော့တင်ပို့ရောင်းချခွင့်ရဖို့ဟလာအများတို့တော်လိုင်းအင်အားစုတွေအများတို့စူးစမ်းကြเนาะတနတ်ဆိုတာဘာတနတ်တော့ဆိုတော့တရသီးတနတ်တော့မယန်သီးတနတ်ဘာလို့တွေပေါ့ဗျာအဲ့တော့ဟလာအဲ့လိုတနတ်တွေဟလာဟာဗမာနော်အဲ့မယန်းသီးတနတ်တို့တရသီးတနတ်တို့ပြန်ဆွဲလို့ဆိုင်မှာတင်ပို့ရောင်းချမဲ့မြန်မာပြည်ကလာတဲ့တနတ်မျိုးစုံရသည်ပေါ့နော်အာဘာလက်လုံးတနတ်ပေါ့နော်တရသီးတနတ်အဲ့ဒါတွေရဲ့နာမည်ကိုမာလာဆိုပြီးတော့များတို့ပြေးလိုက်အဲ့ဒါဆိုရေးလဲလဲပေါ့မှာအဲ့ကျွတ်တို့တိုင်းပြည်မှာဗျာတလားတပ်မတော်ခေါင်းဆောင်တွေပါတယ်ညာတွေဆိုရင်ဟလာသန်းရွှေဆိုလို့ရှိရင်လေဟာ millions of gold သိန်းစိန်ဆိုလို့ရှိရင်လေ 100,000 of diamond ဆိုတော့အဲ့လိုမျိုးဟာတွေကနေမဖြစ်အောင်ဆိုပြီးတော့တလားငါလာဆိုပြီးတော့လှုပ်လိုက်တာပေါ့ဆိုတော့အများတို့အဲ့ဒီဗမာဗမာຫນွေဦးတော်လည်းထောက်ကုံများဖြစ်သည့်တက်လက်မျိုးစုံရမည်ပေါ့နော်ပြန်ဆွဲလို့စိုင်တွင်ပေါ့နော်တရသီတနတ်မြန်သီတနတ်ဆိုပြီးတော့ခင်ဗျားတို့ရဲ့အမေပြန်ဆွဲလို့ကခင်ဗျားတို့ကိုလက်ခံပြီးတော့ရောင်းချပေးပါစေလို့ကျုပ်တို့ကဆုတောင်းတယ်အဲ့ဒီအညာတွေလည်းအမေပြန်ဆွဲလို့ရဲ့စိုင်မှာအဲ့ဒီအညာကုံလေးတွေဟဲ့လားအာတညတ်တို့တနတ်တို့ဗျာအဲ့ဒါလေးတွေတင်ပြီးတော့အမေပြန်ရဲပေါ့နော်အဲရောင်းပေးပါဆိုပြီးတော့များတို့ရောင်းချခိုင်းကြည့်ပေါ့ဗျာအဲ့ကြရောများတို့တကယ်တပတ်ပြန်နေအကွင်းလိုက်ဟိုကလွတ်မှာအဲကျုပ်တို့လွတ်လို့ကတော့ကျုပ်တို့ကလွတ်စေခြင်းနဲ့အဲ့တပတ်ပြန်
ไอ้เรามาซวยอยู่พี่รอซุปไลก็ยามนะ